တို့လောစိုက်ဘာလုံခြုံရေးနဲ့ပတ်သက်ပြီးကျွန်မရဲ့ပြောဆိုဉာဏ်ဒီရယ်ကောင်းစေရလဲကျွန်တော်စိုက်ဘာလုံခြုံရေးပြီးသားတော့မဟုတ်စတူဒီယင်းအာ new level university မှာကျွန်တော် online ကနေပြီးတော့ MSC ID security ဘောနော်ဒီ internet security နဲ့ပတ်သက်ပြီးကျွန်တော်ပ ர்ம န िटी ပူပါတယ်ဘာလို့နည်းနည်းပါပါတော့တိတိကောင်းကောင်းတော့ရှိတယ်ဒါစားတော့ဒက်ဂျွန်းနာလဲကြီးမဟုတ်ပါဘူးကျွန်တော်တို့ ငုံဆွေးလာကြရ။ညလာတဲ့ခါကျတော့ကျွန်တော်ဒီအင်တာနက်ဒီကိုပဲအလွန်တစ်ဘာလုံးဒီဘက်ကမိကိုလာကြရပြီ။အရာရာဒီ online နဲ့အကုန်လုံးနေကြတာ။ online ရနေစည်းဝဲတွေ online online ကနေပြီးတော့စီကံကိုပုတ်ကင်တင်နေ။ online နေပြီးတော့အကွန်ဆောင်းလေး online အကနေပြီးတော့ပန်နေငွေငွေလွ ण, ှဲကြရတယ်ငွေပေးကြရတယ် online နေသလားတိပြောကြရတယ်ဘီဒော်တကာကုမ္ပဏီတွေအားလုံးကလဲ internet လို့ကော်ပြီးတော့သူတို့ကုမ္ပဏီအတွင်းဂွန်ရက်တွေလုတ်ပြီးတော့ online ကနေပြီးတော့သူတို့အကောင့်ထိ ंच ုတ်ခါလာသူတို့ရဲ့ data တွေသူတို့ရဲ့ secretia တွေအကုန်လုံးသူတို့လုပ်ငန်းစီးနေအကုန်လုံး ဒီတော့သူတို့ဝန်ကန်းနေရဲ့အချက်အလက်တွေကျွန်တော်တို့ဈေးရုံနေမှာဆိုရင်လေအကုန်လုံးတရားတွေနေပဲဒီ internet တက်စင်ယူနာရီရဲ့အချက်အလက်များပေါ့သူက EPR လို့ခေါ်တယ် electronic patient record data ပေါ့စနစ်ပေါ့အဲ့လိုမျိုးအကုန်ဒုတ်ထားတယ်အဲ့ဒီချိန်မှာလည်းမှာသူက block ခင်မိလာလဲဆိုတော့တို့ကျွန်တော်တို့ scan တိုက်ရိုက်လိုက်တယ်ကျွန်တော်တို့သိတဲ့အတိုင်းပဲ MRI ရလိုက်တယ် CT scan ရလိုက်တယ် CT scan ရိုက်တဲ့ညီညာကရရ result ကိုသူက ဒါတူ online မှာရှိတဲ့ computer system နဲ့နေရပြီး software နဲ့ပြီးတော့ခါရဲဒဲလေရအဲ့ဒါသူပြီးတာနဲ့ဟိုမှာဖေယောင်ကသူ computer ကိုဖွင့်ပြီးဒီလူနာနာဘက်ကိုကြီးရတာနဲ့ scan drive ဖတ်လို့ရပြီဒါ ਨਾਲ တော့ဓာတ်မှန်ကိုဒါလိုက်ဖတ်လို့ရပြီအဲ့ဒါနဲ့ဒီချက်သူတို့ချက်ချက်လူနာကိုဆွေးနေပြီးတော့သူလိုအဲ့ဒါကြီးဆက်လုပ်တာပြလို့ operation လုပ်ဖို့သူ procedure တွေအကုန် data တွေအဲ့ဒီထဲမှာကြီးရဘာသိပေးတာလည်းဘာလောက်ထားလဲဘလောက်လုံးကိမိလာပြီလဲဆိုရင်အခုလူနာကိုစေးတိုက်တာအစား ကတိပတိစီအောင်ဆေးတိုက်မယ်ပေါ့အဲ့တော့နှုံကြက်ကြပေးထားပြီးအေးအထူးဆေးတိုက်တဲ့အခန်းပေါ့ဆေးဆက်တဲ့အခန်းဒီမှာတို့အဲ့ဒီဆေးနေမှာဘားကောက်တွေရှိတယ်အဲ့တော့ဆေးရောင်းဆေးရောင်းမတွေကိုကျွန်တော်တို့ဒီစူပါမတ်ကတ်မှာဈေးဈေးဝယ်ရောင်းဈေးကောင်တာမှာထိုင်လို့သလိုပဲအဲ့ဒီဘားကောက်တွေနဲ့ကိုတိုက်မယ်ဆေးကိုရော့ကော့အဲ့ဒီဖတ်ပြီးတော့တခါတည်းကွန်ပျူတာနဲ့မှာတခါတည်းထဲလာကြိုတင်တဲ့သဘောဒီဒီအချိန်မှာဒီဆေးဆက်ပြီးတော့ပြီကွန်ပျူတာတွေရောက်ပြီးလူနာကိုတိုက်တိုက်တော့မယ်ဘယ်တော့ဒီမသေးစက် အော်လည်းအကူနေရတာပြီးတော့အခုကျွန်တော်တို့လို့ပြောအခု research တွေလုပ်တယ်ပေါ့ဒီကာကွယ်ဆေးတွေပတ်သက်တဲ့တခြား research တွေအရင်စားလို့ research တွေအခုလုံး online ထဲမှာအကုန်ထည့်ထားတာပြီးတော့ကျွန်တော်တို့ data checklist တွေပေါ့เนาะကျွန်တော်တို့အခုဆိုရင်ဒါလုံခြုံရေးနဲ့ပတ်သက်တဲ့ data checklist တွေရာဇဝတ်သားတွေရဲ့ checklist တွေတန်ဖိုးရှိတဲ့လူတွေရဲ့ checklist တွေကျွန်တော်တို့အားလုံးလက်ဝေးရာတွေကျွန်တော်တို့ဒီနိုင်ငံမှာသွားအတမှန်ရိုက်ထားတာတွေအကုန်လုံး online သုံးနေရ ပြိုတာနိုင်ငံလို့လျှက်စစ်ဖြတ်ပြူမှုစနစ်အားလုံး online ကနေကိုပြင်စုပ်ခါလာ။သူကဘာလို့လဲဆိုတော့ဒီမီးစက်တွေကိုကိုယ့်ရန်နေကိုထိုင်ပြီးတော့နှိုးလို့ရနေပြီ။အོ་မီးစက်တွေကိုလာရောက်ဆောက်ရှောက်တဲ့ဒီပြင်စင်တဲ့ engineer တွေကအိမ်မှာကွန်ပျူတာလေးတွေပြီးထားတာ။ဒါပေမဲ့တခုတဲ့နေရာမှာဖြစ်တော့သူကသူကအိမ်ကကွန်ပျူတာကိုဖွင့်ကြည့်ပြီးတာနေသူဒီရနေပြီးတော့ရုံးမှုနေ မီစေခုနိုးလို့ရရအေးမီစေရအနေထားခုအကုန်ထိုင်ကြီးနေလို့ရတယ်အပူချိန်မလို့ရှိလဲရေးပြစ်သလားမပစ်သလားအကုန်သိတယ်အဲ့လိုစနေတွေဖြာနေရတာလားအဲ့တော့နိုင်ငံလက်စစ်ဖြတ်ပြမှုစနေတွေရေးဖြန့်ဝေမှုစနေတွေနောက်တော့ဒီလေးလေးလေးချောင်းလိုင်းနဲ့ပတ်သက်တာတွေလုံချိုရေးနဲ့ပတ်သက်တာတွေကာကွယ်ရင်းနဲ့ပတ်သက်တာတွေအများစုကဟုတ်ပါဘူးအလုံးနီးပါးဒီ online ကအဲ့တော့အခုပဲကြည့်ကျွန်တော်တို့အခုနေရာဒီရောက်လာပြီ ဒီကျွန်တော်တို့ဒီကျွန်တော်တို့စက်ရုံဒီအလုံးမှာဆိုရင်ခြေလာတယ်ပေါ့နော်ရေးရေးပြည့်တယ်လုပ်ငန်းပေါ်ခြေလာလို့ခေါ်တော့ပေါ့ခြေလာပေါ့ကျွန်တော်ပြောက်ကွန်ဆာဗ်ကွန်တီတွေပြီးတာတယ်သူတော့အင်ကနေအွန်လိုင်းနဲ့ကြည့်နေတာအလန်းလာနေတာကျွန်တော်တို့စက်ရုံမှာထိုင်နေပြီးတော့မသိဘူးဘာသောကျွန်တော်ကွန်ပြူတာတစ်စင်းလုံး까요နေတာမဟုတ်တဲ့သူကဖုန်းလမ်းခေါ်တာအမလို့ဒီမှာဟိုက်ပရက်ရှာအလန်းလာနေတယ်ဘာသောသူကွန်ပြူတာထဲမှာသူတွေ့နေရတယ်သူအင်မှာထိုင်နေတာ သူစပ်သူရဲ့ဒီဂျူဒီအင်ဂျင်နီယာအကောင်ပေါ့အဲ့လောက်ကြီးအစင်မြင်နေလားအဲ့လောက်ကြီးထိန်းချုပ်ထားလားဒါတော့အဲ့လောက်ကြီးဖြစ်လာပြီဆိုတော့ဒါကတော့အစုံပြောတာပေါ့နော်အကုံလုံးကြီးစီဘာကြီး၊ချမ်းမာကြီး၊လူမှုကြီးအချက်အလက်တွေလူတွေရဲ့ data အချက်အလက်တွေအကုန်လုံးကထိန်းချုပ်ထားပြီးသားဖြစ်နေပြီဒါကြောင့်ယေကျွန်တော်တို့ဒီ cyber လုံခြုံရေးကအလွန်အံတန်အရေးကြီးသွားပြီဘာလို့နေနေနဲ့နေနေတိုင်းမှာ cyber လုံကြိုရီနဲ့ပတ်သက်ပြီးအထူးတပ်ဖွဲ့တွေဖွဲ့ပြီးတော့ဌာနတွေလုပ်ပြီးတော့အဲ့ဓာတ်တွေအလုံးကိုစောင့်ကြည့်နေတာကျွန်တော်တို့ကတော့အစင်စင်ပါနော်သူရဲ့ဒီအစင်စင်အကောင်လုံးတက်ကြွလာလေတွေကစောင့်ကြည့်တာဒါကဒီတူတက်တော်နိုင်ငံတာဝန်ကိန်းတွေကပါအဆင်ပြေကပါကိုလမ်းမီတော့ဒီအစိုးရတပ်ဖွဲ့ဖြစ်လာပြီဆိုတော့အဲ့ဒါဟိုကျွန်တော်တို့ကရုပ်ကုန်လို့ပါတော့မှာအဲ့တော့စိုက်ဘာလုံကြိုရီနဲ့စိုက်ဘာတိုက်ခိုက်မှုတွေလည်းအကြီးအကျယ်ဖြစ်လာတာ အနိုင်ကျင်ကြတာဗော။အရင်လူတွေသိတယ်မလား။စစ်ပွဲတွေနေအနိုင်ကျင်တာအထက်။လက်နေတင်အနိုင်ကျင်ဆိုင်ဘာလုံချိုးကြီးနေအနိုင်ကျင်တာတွေသူတို့ပြောပြောနေတဲ့ဟာကာတွေ။အမေရိကန်နိုင်ငံဟာလျှိဖြစ်နေတာဗော။အမေရိကန်နိုင်ငံရဲ့အသားထုတ်လုပ်တဲ့စက်ရုံတစ်ခုကို Grandson Well လို့ခေါ်တော့ဒီတိုက်ခိုက်မှုတစ်ခုဖြစ်တယ်။ဒီစက်ရုံတစ်ခုရဲ့ data တွေအလုံးထိ ंच ုပ်ပြီးတော့ပျက်ဆန်တောင်းတာဗော။သူတို့ကပျက်ဆန်မလို့ပြင်ပြန့်ဖွင့်ပြေးနေတယ် ကတော့အမေရိကန်စိုးရွားကထောက်လိုင်းကြီးကအမှုစုံစမ်းပြီးတော့ FBI ကစုံစမ်းပြီးရုရှားနယ်ကတားခဲ့ပါတယ်ဆိုပြီးတော့ပြောနေပြီအမေရိကန်သမ္မတအင်ဂျီရောကိုရိုင်းအောင်တရင်ထုတ်ပြန်ပြီးတော့မတ်စလာပူတင်နဲ့တို့ဆင်းလိပွဲရှိစေဒါတွေပြောတော့မယ်ပေါ့သမ္မတဂျိုးဘိုက်တဲ့ကအဲ့တော့မနေ့ကတော့မတ်စလာပူတင်ကသူသူနယ်ကမှတွေ့တဲ့ဒီသူစုံွေးတကူမှသူရေလိုပြောတော့ဟာဗာဘသူကြည်တယ်ပေါ့မဟုတ်ပါဘူးဗျာအငြင်းပွားမှုတွေဖြစ်နေတယ်ဒါမှတကယ်ပဲ အမေရိကန်နိုင်ငံမှာလုပ်ငန်းအမေရိကန်လုပ်ငန်းကြီးတော်သူကအစိုးရအပိတ်မှတ်နေမဟုတ်တော့ဘူးပြည်သူပြိတ်မှတ်တွေလုပ်ငန်းတွေရယ်ပြိတ်မှတ်တွေကိုလိုက်လုကြတာအဲ့တော့ပြည်စင်မှုတွေလိုအပ်တယ်အမေရိကန်နိုင်ငံလူနိုင်ငံမျိုးမှာလည်းဖြစ်တယ်တချင်ကလည်းအလုပ်နိုင်ငံကဆော့ဆွဲမှုတယ်အလုပ်နိုင်ငံကိုအမေရိကန်ဆော့ဆွဲမှုလည်းအချိန်မှာအလုပ်နိုင်ငံကလည်းပြန်ထုတ်ပြန်လေကမ္ဘာမှာဆိုက်ဘာလုပ်တွေအကြီးကလုပ်နေအမေရိကန်နိုင်ငံဆိုပြီးတော့ဒါတော့သူတို့အခြေအနေကြီးရှိကြမှာဆိုလိုချင်တာကကျွန်တော်တို့ဒီ အယားယာကိုမိပညာကိုအားကိုလာတယ်အဲ့ဒီတဲမှာမှအယားယာလွဲကူလှင့်မြန်အောင်မိပညာကိုအားကိုလာတာမိပညာအားကိုလာတဲ့ဆရာဧဒေတာအချက်လက်တွေအလုံးကကွန်ပျူတာထဲမှာရှိတာအဲ့ဒါမှလုပ်ငန်းလွှရတာတဲ့ဒီကျိုးနေစနစ်တွေပျက်ပြောက်ပြီးတော့အလုံးအံတန်လှင့်မြန်လွဲကူလာတာဒါကျွန်တော်တို့တာရောက်တော့လူပေါ်မှာလူတိုင်းခံစားနေရတဲ့ကိစ္စပါဘယ်နေတော့ဆရာမလို့ဘူးအိမ်ကနေပြီးတော့အစိုးရနဲ့အကုန်ဆက်သွယ်လို့ရတယ်တက်ဆိုင်အောင်အကုန်လုပ်လို့ရတယ်ကွန်ပျူတာရှိအကုန်လုပ်လို့ရတယ်ခကြီး စကန်ပိုင်တွေတရားဝင်တရားမှုလွှဲလိုက်ရတယ်စကန်ပိုင်တွေအစိုးရကိုအခွန်ဆောင်လွှဲရတယ်စကန်ပိုင်တွေ passport လျှောက်လွှဲရတယ်ဘယ်လိုမှမပါလဲမလို့ online နေလျှောက်လိုက်တယ်ဘို့သူတို့လိုလာတာပြီးလိုက်ဖောင်ပြီးလိုက်အခြေတယ်ကြားလာတဲ့ခါကျရင်အင်္ဂုတို့စာတမ်းပို့ပြီးလိုက်တာစားလိုက်ဆက်သွေးလုံလောက်တယ်အလွန်အမင်းကောင်းတယ်အူရန်ယုံကူလို့တတ်တင်လဲရပါတယ်ဒါတော့အဲ့တော့အလွန်အမင်းကောင်းနေတယ်စနေကြီးအဲ့တော့ online လုံးจုံကြီးကအလွန်အမတန်ရေးကြီးတယ်။အဲ့ဒီမှာမှာကျွန်တော်တို့ online တုံးနေကြတဲ့ဒီမှာဒီမှာ conference တွေလုပ်ရင်ဘယ်ဘယ်ဥစ္စာကပိုကောင်းတယ်လေပေါ့။ဒါမျိုးတွေလည်းအလွန်အမတန်ရေးကြီးတယ်။အဲ့တော့ဒါကျွန်တော်တို့ကိုတိုင်လေဒီ online တက်ခံမှုတွေခဏခဏခဲ့ရနေ။ကျွန်တော်ကိုယ်လည်းခဏခါသုံးပါကြည့်ပါခါလား။ပတ်သက်ပါပါတော့ပေါ့နော်။တစ်ခါတစ်ရီး3လတောလားဒီပေါ့။အော် တိထာနေမှာဟုတ်တတိတက်ပါလားဘာလဲကျွန်တော်တို့ဒီနိုင်ငံဘူဘူတ္တရနေလေကိုကိုယ်တိုင်ခံပြီးတဲ့အချိန်မှသိလာတာကဘယ်တော့မှအစိုးရရုံထာလာတွေကဘာမှပဲဖြစ်ဖြစ်ကွန်ထာနာပဲဖြစ်ဖြစ်ဘဲထာနာပဲဖြစ်ဖြစ်ဘယ်တော့မှတယ်လီဖုန်းနဲ့ကိုယ်စီကိုဘယ်တော့မှမဆက်သွယ်ဘူးဘယ်တော့မှသူတို့အီးမေးလ်မပို့ဘူးအရေးကြီးတဲ့ဆက်သွယ်ဆက်တာအနည်းအဓိကသူတို့ဒီကိုယ်စာတက်ရပဲဆက်သွယ်တာစာပို့ပေတာ အဲမဲ့လို့စားတဲ့လူတွေကတယ်လီဖုန်းမှာမက်ဆေ့ချ်တွေပို့တယ်ဘယ်လိုပဲငါបិទលို့냐ပြုတ်လို့ទូទៅមើលတယ်လီဖုန်း와နေពីတော့ទ្រុឌីအစိုးရកွန်ထာណាမនេះတ ني យ៉ាပဲကျွန်တော်គួរណខានហើយទៅដែរမဲ့ကျွန်တော်ចិត្តត្រីយ៉ាវ៉ឡို့ဖုန်းនេះកៃឡៃနေពីတော့ទ្រុឌីပြောជិនနေហូណံប័តទីគូណេໄຂណ่าလို့ណៅទៅវឡဲទ្រុឌីដេសមីតឈេបេថាដែរចេញมาលਿੰទីគូទ្រុឌីបេថាដែរបងណោះអីដែរលីណេឡៃបាឡို့ပြောလိုက်រ៉ាត់តណេពីឡៃដែរនេះជានេះមិន ကျွန e e er nah um ်တ um ော်တိုးတက်နေတဲ့နီးပြန်ကជីမအဲ့တော့တို့ပြေးရတဲ့လင့်တစ်ခုကိုနှိမ့်လိုက်မိတာ ਨੇ ဟောတို့လုတ်ခဲ့တဲ့အဲ့ဒီတစ်ခုကိုနှိမ့်လိုက်တာ ਨੇ အဲ့ဒီလင့်ကကွန်ပျူတာကိုဒါရိုက်ဝင်ကြည့်လို့ရပါဘာ။သူကသူသူကသူတကယ်ညာအနေဒါကဘာလုံးဟာဒါကဘာဟိုတောက်တန်နေရပါဘော။အိုးအာဖရိကမှာပဲရှိ။အေးသူလင့်လင်ကိုကိုနှိမ့်လိုက်မိတာ ਨੇ ကွန်ပျူတာကိုဒါရိုက်ဟောမဟုတ်လဲကုတ်ဖုန်းဒါရိုက်သူဝင်ကြည့်လို့ရပါတယ်။ဝင်ကြည့်ပြီးတော့ကိုဒီမှာရိုက်နေတာတွေပါတယ်အကုန်ပေါ်ပြီ။ အဲ့ဒီစီမှာက तू က तू ပြောတဲ့တိုင်းမှာကဘန်းကောက်လေးဖွင့်မှာပါ။ဗားကြည့်ပါဗားညာလှုပ်လိုက်တဲ့အချိန်မှာအမှား तू ဒီမှာအကုန်မြင်နေရပြီ။အဲ့ဒါဒီ तू ဘောက်တွေ screen shot ရုပ်ပြီးအဲ့လိုကိုယ့်ရဲ့ data အချက်လက်တွေကိုယူပါတာ။ကိုယ့်ရဲ့ computer ကို control လုပ်ယူလို့ရတာ။ပြီးတော့ကိုယ့်ရဲ့ software တွေကို control လုပ်ယူလို့ရတယ်။တချို့ဆိုဆိုဘယ်တော့မှပြောလဲဆိုရင်အခုကျွန်တော်တို့ရောင်းလိုက်တဲ့အိမ်မှာ digital tv တွေမှာ camera တွေပါလာတာ။အဲ့ဒီမှာတို့ software တွေကနေတစ်ဆင့်တစ်ကဘာလုံးမှာရှိတဲ့အိမ်တွေကိုအဲ့ဒီထုတ်ထုတ်တဲ့ company တွေကနေကြည့်ကြည့်အကုန်ถ่ายကြည့်လို့ရနေတယ်။ ဒါကြောင့်ပွေလင်းမြင်သာမှုမရှိတဲ့ကုမ္ပဏီတွေကိုကဘာကြီးကလန့်တာဂျိုဂျင်နာကဒီပွေလင်းမြင်သာမှုရှိတဲ့ကုမ္ပဏီကြီးတွေ UK တွေ US တွေဥပတာသောဥပပေါင်းမောဂျပန်တွေကိုရီးယားတွေကမလုပ်ရဘူးအဲ့ဒီကုမ္ပဏီယာတို့ကြိတ်လို့ရရဲ့လဲမလုပ်ရဘူးဒီဒီတွေတောင်ကြိတ်မာလဲမဟုတ်ဘူးတို့ဒီတရားဆွဲဆန်ခိုင်းလိမ့်မာအကြည့်မာဆိုပြဿနာဒါဒါမဲ့တရုတ်လိုနိုင်ငံမျိုးကြိတ်မာပဲလीသူဘသူကတရားဆွဲမသူနိုင်ငံမှာသူကဆရာလीနိုင်ငံနိုင်ငံတရားရုတ်မလဲမလုပ်ဘူး ဒါတော့တရားတော့လူပေါင်နဲ့နည်းတရားစီရင်စနစ်ဆိုတာအိုကျွန်တော်တို <laughs> ့ရဲ့ရောင်းဝယ်မှုတွေကျွန်တော်ရဲ့နေတဲ့သူကကိစ္စတွေပါပါစကားပြောနေတာမသိတဲ့လူတွေကဟာမင်းတို့တရားဥပဒေနဲ့တရားပြောတယ်ရုရှားကိုမှတရားပြောတယ်မဟုတ်ဘူးအမေရိကန်နိုင်ငံကကုမ္ပဏီလဲလုံနေတာပဲ Facebook လည်းဥလုံနေတာပဲပြောချင်တာကဒါမဲ့တကယ်လုံလာရင် Facebook ဒီ อเมริกามาရှိတဲ့တရားစီရင်စနစ်နဲ့တရားတော်လုပံပြည့်တယ်သူလွှတ်တော်ကနေခေါ်ပြီးတော့သူစစ်ဆေးပြီးတော့အရေးယူခိုင်းလိုရတယ်ပြည်သူတွေကလည်းကိုယ်ကလောက်တယ်လို့သိရင်တရားဆွဲလိုရတယ်ဥရောပတရားရုံးတရားဆွဲလိုရတယ်ဒါပေမဲ့တရားနိုင်ငံကကုမ္ပဏီကအဲ့လိုလုပ်နေပြီးဆိုရင်အဲ့ဒီတရားနိုင်ငံကုမ္ပဏီကိုသူပြည်တွင်းကတရားကာဆန်မာတွေလည်းတရားဆွဲလိုမရဘူးပြည်ပကလူတွေလည်းဆွဲလိုမရဘူးသူတော့ကာပါလုထားတာအဲ့ဒါပြဿနာဟုတ် Huawei နဲ့ Fight กันကိုကိုရကြပြဿနာအဲ့ဒါကိုပြောတာ သူ့နိုင်ငံမှာအခုလူတခုခုဖြစ်လာရင်ပေးအားဆွဲလို့ရတော့စနစ်နဲ့ပွင့်လင်းမြင်သာမှုမရှိတဲ့ပြဿနာအရ ajo မိ비ညာတွေကအများကြောက်ဘူးကောင်းတာအဲ့တော့အခုကျွန်တော်တို့ပြောနေတဲ့ဇာတ်ကားဒီကျွန်တော်တရားကြီးဥက္ကေလည်းမနေ့ကထည့်ပြောလို့သာဒါဘူးပြောတာကျွန်တော်နိုင်ငံမှာတရားရုံအစစ်လက်လက်လို့မရဘူးကျွန်တော်လက်တည်တာပေါ့အခုလက်ရှိအနေထားတာဘလို့လုပ်လို့မရဘူး အမေလုတ်ပစံပြတစ်ခုသွားနေငါခုပြောနေတာပြောနေတာကပွင့်လင်းမြင်သာမှုနဲ့တရားစီရင်မှုတာဝန်ခံမှုမရှိဘူးဆိုရင်ယုံကြည်ရခက်တယ်ဘာဖြစ်လို့လဲဆိုတော့လူတိုင်းလူတိုင်းဒါအမေရိကန်ကုမ္ပဏီတွေလည်းကျွန်တော်ပြောသလိုပဲအခုလိုဟက်ကာလုတ်နိုင်တယ်သိရင်တရားစွဲအမေရိကန်နိုင်ငံပါလည်းလာစွဲလို့ရတယ်ဥပဒေပတ်တရားဥပဒေလည်းတရားစွဲလို့ရတယ်အမေရိကန်အစိုးရမှာလည်းတရားဒီလုတ်တဲ့ကုမ္ပဏီတွေအစိုးရပဲလုတ်လုတ်အစိုးရသည် ဒီရည်ရ so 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 ုံက so so ိုလှမ်းလို့များတရားစွဲနိုင်ရင်ရမယ်။ဒါကြောင့်လေတချို့တရုတ်ကုမ္ပဏီတွေကအမေရိကန်နိုင်ငံမှာတရားစွဲနေတာ။နိုင်တာပဲ။မတရားစီရင်စင်နေရှိနေတာ။အဲလိုတရုတ်တရုတ်နိုင်ငံမှာတောင်ကိုရီးယားနိုင်ငံမှာစင်ကာပူနိုင်ငံမှာမလေးရှားနိုင်ငံမှာဘီအန်နိုင်ငံမှာရုရှားနိုင်ငံမှာတူဘားနိုင်ငံမှာအဲလိုတရားစွဲလို့မရဘူး။အဲဒါတော့သူတို့နိုင်ငံအကောင်စီတွေအခုလို data ချက်လက်နေတယ်ရှိလာရင်ကျွန်တော်တို့ဒီနိုင်ငံအစိုးရတွေကတတိထားတယ်တော့ဒါကိုပြောတာ။ ဘဒရကအွန်လိုင်းစနစ် snippet တွေအတွက်ဒီ data တွေကိုဒါကြောင့်အွန်လိုင်းတဲ့မှာမှာကျွန်တော်ဒီ online data snippet ကိုကိုရဲ့ snippet တွေကိုတို့နိုင်ငံကပြည့်စုံပြီးတုံးရင်အရင်ကြောက်ဖို့ကောင်းတာဒါကိုတို့ကဆိုလို့ကျင်တာတို့ယူသွားနိုင်တယ်ဒီနိုင်ငံကကုမ္ပဏီတွေလည်းမယူလို့ကျွန်တော်တခုံးမှာမပြောဘူး Facebook လည်းယူနိုင်တာပဲ Google လည်းကျွန်တော်တို့ data တွေကိုထိန်းထားတာပဲဒါဒီဒါပေမဲ့တို့မှာတို့ standard ရှိတယ်တို့တို့ကိုတကယ်လို့တို့တို့တကူဖောက်ပြန်ခဲ့ရင်ကျွန်တော်တို့ကတရားစွဲလို့ရတယ် snippet ရှိတည်တယ် တရားစွဲလို့ရပေါ်နိုင်ငံရေးစနစ်ရှိတယ်တရားစွဲလို့ရတော့အစိုးရအဖွဲ့တွေရှိနေတယ်တရားစွဲလို့ရတော့ NGO တွေရှိနေတယ်ဒါပေမဲ့ဘိုလ်ဘက်နိုင်ငံတွေကအဲ့ဒါမရှိဘူးအစိုးရအကူတိုင်းကအဲ့ဒီဟာတွေကိုလုံနေတာကြွချင်တာကတရားစွဲဖို့နေတာအဲ့တရားစွဲဖို့လုပ်နေတဲ့အဲ့ဒါကိုတာဝန်ယူပေးရမယ်အစိုးရအဖွဲ့ကိုယ်တိုင်းသူ့နိုင်ငံနိုင်ငံသားတွေရဲ့ data တွေကိုလည်းခိုးနေတာလိုက်ကြည့်နေတာစောက်ရှောက်နေတာထိန်းသိမ်းနေတာမတရားလုပ်နေတာ ဟုတ်ပြန်နေတာအဲ့ဒါမျိုးကျွန်တော်တို့ကနိုင်ငံတကာစီးပွားရေးတွေကျွန်တော်တို့ရဲ့ data ကိစ္စတွေပါစကားဆက်ပြောပါလား။ဟုတ်လို့အဲ့လို ਆ နေပြီးတော့အခုဆိုရင်ကျွန်တော်တို့နိုင်ငံတကာမှာ online နေတယ်သူတို့စကားပြောကြတယ်။ဘာနဲ့ပြောမလဲ။โฮกิကတော့ကျွန်တော်တို့သိတဲ့အတိုင်းပဲ Skype နဲ့ပြောတော့ဗောနော။ तिया ဂျီတော့ဗောအခုရော messenger ဗော အမသိထားဖို့လိုတာတကူကအလကားရတဲ့ဟာအားလုံးဒီလုံချိုကြီးအာမဲတယ်။သူကသူကအလကားပေးသုံးရတာဘာမှမဟုတ်ဘူးလေ။သူကသုံးပြီးတော့သူကကြော်ညာတည်းစီပွားရေးလုံးနေတာ။အဲ့တော့အရေးကြီးတဲ့အရေးကြီးတဲ့ကိစ္စရက်တွေကိုကျွန်တော်တို့ဆွေးနွေးတော့မယ်ဆိုရင်တော့အဲ့ဒါအလေကားရတဲ့ software တွေကိုသုံးရင် alarmdan ကြောက်ဖို့ကောင်းတယ်။တကကလေသုံးဆွဲတဲ့လူတွေရဲ့အနေထားပေါ်ကြည်ပြီးတော့ဝယ်သုံးလို့မနေနိုင်တာဒီ it were any software တစ်ခုဝယ်ရတာဈေးကြီးတာတွေဒါတွေတော့ပြောစရာရှိတာဗောသောတော်လေနိုင်ငံတစ်ခုအနေနဲ့အစိုးရတစ်ခုတွင်ရက်တီဖို့စူးစမ်းနေတယ်ဒေါ်လာကြီးအဖွဲစီများတာဗော video အရေးကြီးတဲ့ကိစ္စရပ်များကိုသုံးဆွဲရင်တော့တရီထားဖို့လိုရတယ်အလ legality ရဲ့ software တွေကအလွယ်တကူ hack ကလုလို့ရတယ်အလွယ်တကူ data တွေကိုထိ ंछ ိုလ်လုရတယ် ကျွန်တော်ဒါလုံချိုကြီးကြွန့်ကျင်တဲ့လူတော့မဟုတ်ပါဘူးဒါမှမဟုတ်ကျွန်တော်အရင်တည်းရုပ်ရှင်တွေມາကြည့်ဖူးပါတယ်ဒါလူတိုင်းလည်းဒီရုပ်ရှင်တွေကြည့်ဖူးပါတယ်အရင်တော့ကကျွန်တော်တို့ဒီငင်းကလေးကရုပ်ရှင်တွေມາဖြစ်ဖြစ်ဇာလန်းတွဲတွေມາဖြစ်ဖြစ်ဟိုကိကတော့တယ်လီဖုန်းခဲလိတော့တယ်လီဖုန်းခဲတခါကြတော့ကကြတော့အဲ့ဒီတယ်လီဖုန်းနဲ့တို့ဆက်သွယ်ပြီးစကားပြောရမယ်ဆိုအထူးသဖြင့်ပေါ့ဗျာပြန်မေးဆွဲတဲ့ရုပ်ရှင်ကားတွေမှာအဲ့တော့ပြန်မေးဆွဲခံရပြီးဆိုရင်ဘာလုပ်မလဲအဲ့ဒီထောက်လန့်ရည်တွေကရဲရရှိတွေကအဲ့ဒီပြန်မေးဆွဲခံရတဲ့အိမ်ကိုရောက်လာမယ် အဲ့ဒ uh, no? e e e ီဖုန်းညီပါလေအလုံးစောင့်နားထားဖို့သလိုလုပ်မယ်ပြီးတော့တန်လေးတန်လေးပြန်ပြီးဆွဲတဲ့လူကဒါရုပ်ရှင်တွေပြောတာနော်တန်လေးဆွဲတဲ့လူကအဲ့ဒီအိမ်ကိုဆက်သွယ်มาပဲလीဘယ်မှာလာယူရေးပက်ဆံမလားဟုတ်ပေးလာလူပဲဆက်သွယ်มาပဲလीအဲ့ဒါကိုသူတို့ကစောင့်နားထောင်းมาဟိုလူကဆက်သွယ်လာပြီဆိုတာနဲ့အဲ့ဒီချိန်မှာသူတို့ကဒီလက်ခံမိသကားပြောတဲ့အိမ်ရှင်ကိုအကြိုက်စကားပြောပိုင်းနည်းပြောပြောမင်းသူလीပြေး जा ပြောဘာဖြစ်လို့လဲ အဲ့ဒီမရဆက်လဲဆိုတော့ location ကိုအချိန်ဥမာ10မိနစ်ဆိုရင်10မိနစ်5မိနစ်ဆိုရင်5မိနစ်ကြာမှသူတို့ကဖမ်းလုံးမိတာအချိန်နဲ့ဇကားပြောတာလीအဲ့ဒါခါကြတော့တချို့နားလေတဲ့အဲ့ဒီပြန်မေးဆွေးတဲ့လူတွေကဒီမဲ့ထောက်လိုင်းရင်းနေသူကပုံသိတယ်အဲ့တော့သူကဆက်က300နဲ့ဖြတ်ချလိုက်တာနောက်တစ်ခါမှာနောက်ဆက်ကဆိုတော့တဏီရာသပြန်ခေါ်လာပြောချင်တာကဒါလိုက်သူတယ်လီဖုန်းပြောနေတဲ့အချိန်ကိုအချိန်ကာလကိုကြည့်ပြီးသူ့ရဲ့ location ကိုရှာတာဒါဟိုတော့ဖုန်းက ကိုကျွန်တော်တို့ online အခုကျွန်တော်တို့ online ပြောနေတယ်အချိန်ကာလတစ်ခုကိုကြည့်ပြီးတို့တန်းသိနိုင်တယ်ဘယ်လိုအောင်ပဲ VPN ခခံဘလောက်ပဲအစင်နေရှိရှိပေါ့ခင်မီတဲ့နှီးပညာတွေရှိကိုရှိမှာမရှိเสียမှာမကြည့်ဘူးနော်မရှိเสียရဒါကျွန်တော်တို့အထင်သေးလို့မရဘူးအဲ့တော့တယ်လီဖုန်းကဏ္ဍရောဆက်သွယ်လို့ပဲအခု online အနေနဲ့ဒါလိုက်ပြောနေတဲ့အချိန်လားအချိန်ကာလတစ်ခုကိုဘလောက်ပဲ VPN ခခံဘလောက်ပဲခံခံပြောကျင်တာကကိုကိုတိုင်းခံတဲ့လူတွေကတော့ ဘလော့ဒီအဒီအဒီဆိုက်ဘာစကူရီတီနဲ့ပတ်သက်ပြီးဘလော့နားလေကြကြားမြည်ဘလော့လုံးဝမဲဆိုတာကိုသိထားဖို့လိုအပ်တယ်။ပြောချင်တာကပိုလီမာသူဒီမဟုတ်လေအခုလိုကိစ္စတွေမှာနိုင်ငံငံငံမှာတော့အလကားရတဲ့ဇွန်တွေကိုမသုံးဘူး။ဒီနိုင်ငံတွေမှာလည်းဒီအလကားရတဲ့ဒီ live တွေကိုတို့ထက်တို့ကုမ္ပဏီတွေကနေပတ်စံနေပေးဝယ်တာ။ဥမာ အမေကမာဒိုစစ္စကိုကိုသုံးကြတယ်အများကြီးဟိုတော့ကဆိုတော့စတိုင်းကိုသူတို့သုံးကြတယ်စတိုင်းပီဘို့တွာတွာ public use လောက်တာ ਨੇ business use နဲ့မတူဘူး business use ဆိုရင်သူကပက်စံယူတယ်ပက်စံပေးရတာဗောလိုင်စင်ကြီးပေးရတယ်ပြီးတော့သူတို့ကလုံခြုံရေးအခုလောစိုင်ဘာလုံခြုံရေးနဲ့သူတို့ကဟာသူတို့ဆောက်ကြည့်ပေးတယ်တာဝန်ယူတယ်ဗောပြောချင်တာကဒါပို့ပြီးတော့ကျွန်တော်လည်းကြကြမ်းလိုရှိပါလိမ့်မယ် แต่เมื่ออกุโลจนอกะนะเผยดุโทรโฟนเนี่ยสกาเผยดุเวไลฟ์สกาอาจารย์เผยลายโดไปจาล่ะบ่ตรสောက်จีนี่เลยหลูดิกาสောက်จีนี่มาเวมามาเรกูแบกกาแลไม่ต่อวุโลจนอไม่เผยบ่กูแบกกาแลดาดิอาลุงโตตะจวนนาเลพี่รออกุโลมาบาจาจนอเล็กขันมาเรวีบีเอ็นคันเมนบาคันเมนญาคันเมนดาเมตะพะกาแลอะห่ากูเซเนจาเทรนลุทาโดรัสเซียเปียนี teniyama စတင်ကြထိုင်ကြည့်နေတာစောင့်ကြည့်နေတာကဘာမှလည်းအိဟကာကိစ္စကရုရှားနိုင်ငံထောက်လိုင်းကြီးတော်တော်တော်တယ်လို့ပြောတယ်အမေရိကန်နိုင်ငံကတော့တစ်ချိန်လုံးခံနေရတာအခုလက်ရှိကိုအမေရိကန်နိုင်ငံခံနေရတာအခုလက်ရှိကိုပြတ်နေတာဒီတစ်ရက်နှစ်ရက်ပြီးကြတဲ့နှစ်ရက်ကပြတ်ထားတာနေ့တိုင်းသတင်းတွေမှာဒါတွေပဲပြောနေတာသို့မှ라ဂျိုးဘိုင်ဒန်နဲ့တမ်လာပူတင်တို့ကအခုဒါကိုဆွေးနွေးကြတော့မှာဂျွန်နီလကောင် နောက်တရားလက်ဆွမ်းထန်းနေတာကခါမှာတည်ုပ်ပဲပြောချင်တာကနี้ပညာတွေတိုးတက်လာပြီဆိုတဲ့ခါမှာအဲ့ဒီနี้ပညာကနေပြီးတော့တာဝန်ယူမှုတာဝန်ခံမှုမရှိဘဲနဲ့အဲ့ဒါကြီးလောက်တာသုလိုချင်တာကဗျာအထူးတည်ထားဖို့လိုရတယ်ကျလို့တော့မာ ကာွေရည်ဒုဝန်ကြီးပါတယ်တရင်းစားရှင်ဘောမှာကာွေကြီးဒုဝန်ကြီးဆိုတာကာွေရည်ဌာနတခုလုံးနဲ့ထောက်လိုင်းရည်ဌာနတခုလုံးကိုတာဝန်ခံရမှာကျ ෝජినా ကကာွေရည်ဝန်ကြီးဌာနဆိုတာဦးလက်ရှိအနေဌာနနဲ့ထောက်လိုင်းရည်ဝန်ကြီးဌာနဆိုတာလက်ရှိဖွဲ့စည်းထားသော ကျွန်တော်တို့အစိုးရအဖွဲ့ဝင်တွေရေလုံခြုံရေးအားလုံးကိုလက်တာဝန်ယူရတော့မှာဒါဒီငငရကသာ၂004ပြီအစိုးရအဖွဲ့အစဉ်ကြီးပြီသူတို့တာဝန်ယူရမှာလीဘာဖြစ်လို့ဒီရေဒီယိုတော့ကျွန်တော်တို့မှာပြည်ရေးဝင်ကြီးဂျာနာမပွဲရတည်ဘူး။ထောင်လိုက်အဖွဲ့စည်းတွေမပွဲရတည်ဘူး။အဲဒါကလေမလို့အပ်တည်လို့လည်းမပွဲတာဖြစ်မှာပို့တို့တော် ကျွန်တော်မအခုလက်ရှိရှိနေတဲ့ကဝေးဝန်ကြီးတာနာကာမနေ့ကတရင်းစားရှင်လဲမှာသူကိုယ်တိုင်ပါပါတယ်။တောင်ယူရလဲမယ်။ဒါတွေထက်စင်စားပို့လိုရတယ်။မဖြစ်ပါဘူး။ကျွန်တော်ဘက်ကလည်းမနေ့ကဘာမှမဖြစ်သွားပါဘူး။တို့တို့ဒါရီယာထက်စင်စားပို့လိုရတယ်။ပြောကျင်တာက live ပြောနေတာ။ live ကလေတက်မနေမှဟုတ်နှစ်နာရီကျွဲတောင်ပြောသွားလား။နှစ်နာရီကြာကြတယ်။ เกษนะบุโลอะดิบาบิโลเลจนรุเออเนอถาดิเบเนียมาบดูชิเลโซราโกบดูมามะเตียอหลุทาไนนายูยูดิคิซกาเนเปียวหิงอเป้ปอกนิจาลาตรุมาตีลุจนรุวะเบออยูยูอยูหลุนไนเดเบเปียวเปียวบลาบเปียวเปียวริสโกเทตเวบุโลอะดิจนรอมแอเมเปียวโดลุริส cause and benefico အမြင e no. e e ်စဉ်းစားလို့ရတယ် ori, ။存在やめအချိန်မဟုတ်ဘူး။ဓာမျိုးတွေပေါ့။ဖေရာလောက်တာလည်းမဟုတ်ပါဘူး။အလွန်အမင်းစိတ်ပူလို့ပါ။ပြောချင်တာကနိုင်ငံငါမှာအခုကျွန်တော်တို့တုံးနေတဲ့ဇွန်ဒီလုံးဂျိုရေးစီးပေါက်နေတဲ့ဇွန်တော့ဇွန်မီတနေလေအလွန်အမင်းအန္တရာယ်များတယ်။အခုကျွန်တော်တိတယ်တော့တစ်ကဘာလုံးအတိုင်းတားနေကျွန်တော်တို့လှုပ်ရှားမှုတွေအလုံးမှာဇွန်မီတနေမှာမဲတော့နေရတာဘာလို့လဲအရားရတာ allegiance ဥပစီဒီ public use အနေနဲ့သုံးရင်တော့ဘာမှမဖြစ်ဘူးအရေးကြီးတဲ့ကိစ္စရမြာ data အချက်အလက်များပေါက်ကြားမဲ့ကိစ္စရမြာကိုနိုင်ငံကစာချုပ်စာညှူးနှိုင်းမှအညီမသုံးရဘူးမသုံးရဘူးလုံခြုံရေးစီအလွန်လွယ်ကူလို့တိုက်ခိုက်လိုက်ရင်အလွန်တိုက်ခိုက်ခံရပြောကျင်နာကားဗျာ defend ပေါ့အဲ့ဒီအလုံခြုံရေးစီကိုကာကွယ်ထားတဲ့စနစ်အယံအားနေတယ်အဲ့ဒါကိုသူတို့ပတ်စံနဲ့ရောင်းတာလေသူတို့စီပွားရေးလုံနေတာလေ ကျွန်တော်တို့ကို Gmail တွေအလကားပေးသွင်းတာမဟုတ်ဘူးကျွန်တော်တို့ကို Facebook အကောင့်တွေအလကားပေးဖွင့်တာမဟုတ်ဘူးဒါဒီစီးပွားရေးသဘောတရားနဲ့ကြီးရင်သူတို့စီးပွားရေးလုပ်နေတာကျွန်တော်တို့ကို Gmail သုံးလိုက်တဲ့အခုတို့ရဲ့ Google မှာကျွန်တော်အကောင့်နဲ့ကျွန်တော်ဒီအခုကင်မရာတစ်ခုကိုကျွန်တော်ရှားလိုက်တယ်ဆိုပါစို့မနေ့ကကျွန်တော်လိုချင်လို့ကင်မရာတစ်ခုရှားလိုက်တယ်ဆိုပါစို့ လုံးမတိုင်ကင်မရာ操ညာတွေ automatic ဝင်နေ။အဲ့ဒီကနေပြီးတော့ကျွန်တော ए ए ए ်ရှာတဲ့ search engine မှာဘာလဲဆိုတာကျွန်တော် account နဲ့ဝင်ထားတဲ့အတွဲ။နောက်မို့လဲကျွန်တော် computer နဲ့အင်က computer ဆိုတာအင်က internet ရှိတယ်လေ။အဲ့ဒီလိပ်စာနဲ့သူကကြည့်ပြီးတော့ကျွန်တော်ဒါကိုသိမှန်းပြီးကျွန်တော်ကို操ညာတွေပို့တော့တာ။အတိအကျသူတို့စီပိုင်းလုစားနေတာ။ဘာလို့မှအလကားပေးမှုဘာလို့မှဟာမြန်မာနိုင်ငံသားတွေကဘာသူကဘာသားတွေရော့အလကားယူစီတို့အရန်ချစ်လို့ရော့မရှိဘူး။ကဘာကြီးတွေအယားရငွေပဲ။ ဒါကကျွန်တော်ပြောနေတာကျွန်တော်တို့သင်ရတဲ့နိုင်ငံသားတွေကိုလာပြီးတော့ဆေးအလခါပြီးမယ်အလကားတကွမှမရှိဘူးတို့တို့အကျိုးအမြတ်အတွက်ကျွန်တော်တို့နိုင်ငံမှာကုနေတို့တို့စီလဲလာမှာဆိုတော့တို့တို့ဆေးအလခါဝင်မှာလောကကြီးမှာအလကားမရှိဘူးအခုပဲကြီအာဆီယံနိုင်ငံတွေကကျွန်တော်တို့စီကိုလာပြီးတော့တို့တို့တွဲကျင်တဲ့လူတွေတွဲပြီးလူသားချင်းကုညီမှာအလကားလကုညီတာမဟုတ်ဘူးတို့တို့ဂုံသိက္ခာတို့ရဲ့အာဆီယံဂုံသိက္ခာကဘာကြီးနဲ့ဆက်သွယ်ရမယ်ဂုံသိက္ခာများတဲ့ငါတို့ဒီ တနာတယ်လူသားချင်းကူညီတယ်လာပြတာအလကားလာပေးတာမဟုတ်ဘူးကျွန်တော်တို့ကပေးတဲ့ပပဆံတွေသူတို့ရဲ့ကုန်တိတ်က arne လဲသွားမှာသူတို့ဝင်ပါတယ်ဆိုတဲ့အပေါ်ရန်မျိုးနဲ့လဲသွားမှာအတော့အလကားရတဲ့ပစ္စည်းကတချို့နေရာမှာကောင်းမှင်တယ်တချို့နေရာမှာကျွန်တော်ကလည်းပြောတယ်ဆိုက်ဘာနဲ့ပသက်ရင်အန္တရာယ်ရှိတယ်အနေထားများရသုံးနေရတာဟုတ်အပြည့်မပြောပါဘူးကျွန်တော်လည်းလူလည်းသုံးရပါပဲဒါပေမဲ့အရေးကြီးတဲ့သူတို့ကိစ္စရများကိုပရိဒါ ရီလဲထားမယ်လို့ယူကြည်ပါလေ။လျှော့ချတာကမလို့အပ်ပဲနဲ့ဒါတော့အကြာကြီးတင်းစားရှင်လင်းပွဲနဲ့လူစုံတက်စုံလုတ်เสียရအောင်မှရှိဘူး။တင်းစားရှင်လင်းပွဲဆိုတာလိုအပ်တဲ့နေရာစိတ်ချလုံးုံတဲ့နေရာနေတယောက်နှစ်ယောက်ကုစားပြုပြောရင်လုံလောက်ဘူးပေါ့။ဒါမှမဟုတ်လေရက်ချာပြီးလုတ်တင်တယ်ပေါ့။ဒါမျိုးတွေပေါ့။လူစုံတက်စုံကိုယ်စီရတကက်ခေါင်းဆောင်နဲ့အားလုံးဒီနေရာတွေကနေပြီးတော့အခုလိုမျိုး အတိအကျတော့ခင်းအောင်ကျွန်တော်တို့မပေးသေးဘူးကျွန်တော်တို့ဗမာရှိနေတယ်ဗမာရောက်နေတယ်ဘယ်နေရာပြောနေတာကိုခင်းအောင်တို့ကမသိသေးခြင်းဘူးတာကုဆောလိုဂျနပါဗမာလည်းမဖြစ်ဘူးလို့လည်းယူဆပါတယ်အဲ့တော့ကျွန်တော်တို့ဘက်ကလည်းအဲ့လောက်မညံ့ပါဘူးကို့ဘက်ကလည်းအားရအသာလေးပါတို့တော့စင်စားချင်းချင်းစရာလေးဒီပုံနိုင်ငံငါမှာဒီကိစ္စတွေကအလွန်အမင်းတရိပ်သာလား အမေရိကန်နိုင်ငံအောင်ဟာကလောက်ခါလာနော်မပေါပါနဲ့တခလိကစားတဲ့ကိစ္စမဟုတ်ဘူးမပေါပါနဲ့ယနေ့အမေရိကန်နိုင်ငံအောင်ခံရရတယ်သူလည်းသူများအောင်လုံးနေပါပဲလေသူဘက်ကအထုံးမပြောတာတော့ပြန်မပေါ့အပြန်လန်ဆိုတာရှိမှာပဲဆိုလိုချင်တာကဒီ online စနစ်ကအလွန်အမင်းအဆင့့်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  យយយលីပဲគូကឌីហ្វិនកាអ្វីថាដែរបូលុងមួយទៅលើលុវេលីគូកាអ្វីថាដែរអីឌីគូရဲ့នីបញ្ញា ਨੇ គូရဲ့លុទូកតအောင်កាន់ပြီးတော့តៃសឹកកាលោកយទូណៃមកដែរលីគូកាអ្វីថាដែរនីបញ្ញាប្លောက်ឈីឈីហូបវ៉ាក់តៃខែមែលុហកាលោកមែលុណៃលុកគូគូលោកថាដែរអីឌីអសិសិឌីគូមីដាសការ៉ូអូឡូកូរ៉ាប៉ុនឌីហ្វិនគោរីប៉ុអ្លួរីប៉ុអីឌីអ្លួរី ਨੇ តាដែរទូមកនីបញ្ញា သစီရင်ခံထားတဲ့ခံတတ်တွေကိုသူကဖြိုပြီးတော့ကြော်ဝင်มาပဲလीအဲ့ဒါကိုပြိုင်နေတာပြောချင်တာကဘာမနီးပညာပြိုင်နေတာအဲ့ကြောင့်တခြားကလိငယ်တရားတောင်ပြောမှုတယ်လीဒါကဘာမနေမယ်ကြီးပါအလုံးငယ်တဲ့ကလိငယ်တရားဘယ်နိုင်ငံကလေအေလုံကျုံရွှေဆက်နေတကူဝင်ဖောက်ကြရတယ်ဆိုအိမ်ကနေထိုင်ပြီးလိုက်ထိုင်လို့ဒါဘာဖြစ်လို့ဒါဒီအလုံးလေသူတို့လေနီးပညာတွေနေသူတို့ရဲ့ခုခံဘို့အတွက်တလွှာပြီးတလွှာဒါကွန်ပျူတာနီးနေဗောနော်သူတို့လှုပ်ထားတယ် ก็ seen มีแต่ seen หลุดหาเลยแล้วตูรู้แหละหลูผ่านนี้ได้ด้วยหลูท้าขึ้นได้คลิ้งเงินอ่ะแล้วตูเล่นหลูท้าเว้ยลิ Genius เลยဖြစ်တယ်လी तू ก็ဒီဘီးပညာကိုတက်တဲ့အခါကျတော့အဲ့ဒီသူတို့ truck ခံလာတဲ့အလှော်တွေကိုတို့လော်ချင်းတို့လော်ချင်း तू อ่ะไลฟ์ဖြူပြီးတော့ तू อ่ะနောက်จ่อပြီးတော့ဝင်ไล่တဲ့အခါမှာအဲ့ဒီနိုင်ငံရဲ့လုံခြုံရေးစနစ်ကြီးစီးပေါက်ထက်သွားတာဟာတက်ဟတ်ကာပြီးသွားတာလန့်ပြန့်ကုန်တာဒီမှာကလิ้งငွေတို့နေရာရှာတဲ့အခါကျတော့ကလิ้งဆိုတော့ तू ပဲအသိမထွက်လဲမပြေးဘူးလीသူ့နိုင်ငံနဲ့ तू လုပ်နေတာ เจ้าจริงเยริยောက်ลายพานน่ะบ่เอาซูจเนาะทีเนี่ยกุเลียโถางแล้วไม่ชะไล่บ่กะเลียงเหงอุบดีอย่างแต่ละไม่ดีบ่ฝั่งนั้นเนี่ยซะต้องเนี่ยไปแล้วคิดดีดูပြောเลยแต่ว่ากะเลียงซอดูถั่วไม่ดีดูอ่ะหลูโซ่แล้วหมดบุดิต่อซูเลิกตา damage ไม่จากินยောက်ลาล่ะไปตรุตีด่าบ่ไปเนี่ยเอาหนีเลยซล่ะ damage เซซําบุรีรอบาญารอเพ่ damage จเนาะทีเนี่ยบามาเยิมิอยู่ไล่บ่บาบิโลกะเลียงดูยูตาล่ะเลิกตาไป damage กะเลียงเนี่ยต่อมุกกูตรุลั่นว่ะตรุเนี่ย လုံးကြုံရေးစီအဲ့လာတော်ညံလာဆိုတော့ပြောချင်တာကအယားရာသည်ကျွန်တော်တို့တတိချက်ဖို့လူတာကအယားရာသည်လူသားတွေဖြန်ပြီးလာအဲ့တော့ကျွန်တော်တို့တွေကလေလူသားတွေကလူသားဖြစ်တဲ့တွေသူတို့ဖြန်ပြီးမှုကိုကျွန်တော်တို့တွေကလေလူသားတရားဖြစ်တဲ့တွေပြန်ကြုံနိုင်တယ်တည်ကြတာပေါ့ကျွန်တော်တို့လုံနေတာကူတော့ဘယ်ကဘာမှမဘူးဖြစ်ဖြစ်ကျွန်တော်တို့လူသားမဟုတ်တော့ပြိဿံတရားကတော့ဘယ်လိုလာလို့နိုင်မှာကြားလိုက်လားမလို့နိုင်ဘူးချင်းသိလိုက်လားမလို့နိုင်ဘူးငင်းလဲလားမလို့နိုင်ဘူးဘယ်ကောင်းမှလာမလို့နိုင်ဘူး လူသားတွေကလူသားကတော့ပြောချင်တာကရတဲ့အောင်ကျွန်တော်တို့အငြင်းပြောနေတယ်ကျွန်တော်တို့ဒီလူသားဖြစ်တဲ့အတွက်အသားအရောင်ပြီးပြောဆိုရအလှပတွေဂုံတွေပက္ကသနာတွေအဲ့နာတွေအရည်မကြည့်ဘူးကျွန်တော်တို့လူတိုင်းလူတိုင်းမှာလူသားတစ်ယောက်မှာရှိတင်ရှိထိုက်သောအုံတော့ရှိတယ်စိတ်ဓာတ်ရှိတယ်အတွေးအခေါ်ရှိတယ်လုံရက်ရှိတယ်ဇွဲသတ္တိရှိတယ်တီထွင်ကြားစားနိုင်တဲ့အုံတော့ရှိတယ်ဒါကြောင့်သူလဲအုံတော့ရှိတယ်ကိုယ်လဲအုံတော့ရှိတယ်ဖြစ်တဲ့အတွက် လူတွေကအသုံးမချသေးလို့အဲ့ဒါကိုကျွန်တော်တို့ကအသုံးချနိုင်အောင်မဖန်တီးပေးတဲ့ခါကျတော့ကြံနေတာအင်္ဂလိပ်လူမျိုးတွေကအနောက်နိုင်ငံသားတွေကအရန်ကြီးငါတို့လည်းလူမျိုးနေနေအရန်ကြီးတော်တယ်လို့မထင်လိုက်နဲ့တရုတ်နိုင်ငံမှာအဲ့ဒီလူတွေတော်လာအောင်အနေထားတွေဖန်တီးပေးလိုက်တဲ့အတွက်တော်ကုန်တာဒါကြောင့်လေကဘာဘာဦးလက်တွေ့တရုတ်နိုင်ငံကလက်တွေ့ပြန်လုပ်ပြတာမင်းတို့အလူဖြူပဲတော်တာမငါတို့လည်းအခွင့်အရေးရရင်ငါတို့နိုင်ငံလည်းဦးကဘာဦးဂျိုဒူးလွတ်နိုင်တယ်ဆိုတဲ့သဘောတည်းလူဟာလူပဲ လူတယောက်မှာရှိတယ်အုံနှောက်တွေ၊အတွင်းခုံမှုတွေ၊အချက်လက်တွေအားလုံးတွေအတူတူဖြစ်တဲ့အတွက်လူသားတယောက်ဖန်တီးတာရတာဟာဘုနောက်လူသားတယောက်ကလေကြော်အောင်လုပ်နေတာပဲတချို့ကတော့ genius ပဲတချို့ကတော့ဘလို့ပဲဖြစ်ဖြစ်သူရဲ့တော်ဆွေးမှုသူရဲ့လေးလာမှုပဲဒါကြောင့်ကျွန်တော်ပြောတာကျွန်တော်တို့နိုင်မယ်လို့တခြားပြောနေတာတို့ရဲ့လူသားဖြစ်တဲ့အတွက်သူရဲ့ defense line ကိုသူဘယ်လောက်ပဲကာရခာရကျွန်တော်တို့ကလေလူသားဖြစ်တဲ့အဲ့ defense line ကိုတစ်ခုပြီးတစ်ခုကျွန်တော်တို့ကြော်နိုင်ကျွန်တော်တို့နိုင် ကျွန်တော်သေဆုံးတာပြောနေသလိုပဲဒီ internet defense line တွေကိုအိမ်မှာထိုင်နေတဲ့ကလိငယ်စက်သုံးနေကလိငယ်တွေလူသားပဲသူလည်းအသိဉာဏ်ရှိတဲ့လူပဲသူကြော်နိုင်အောင်လုပ်တယ်သူဒါကဘုကျွန်တော်ပြောတာတို့လူသားတွေဖန်တီထားတဲ့ဒီစနစ်ကြီးကိုကျွန်တော်တို့ကလည်းလူသားတွေပြောဟုတ်ဘူးလားကျွန်တော်တို့ဘက်ကလူတွေက NUG ကလူတွေကကျွန်တော်တို့ပြည်သူတွေကဟိုဘက်ကလည်းလူသားတွေပဲလူသားတွေလုပ်ထားတဲ့စနစ်တခုကိုကျွန်တော်တို့လူသားတွေကဘာလို့နိုင်အောင်မလုပ်နိုင်အောင်မလဲနိလုံးနိုင်တယ်ဒါဘုပြောနေတာဒါကြောင့်နိုင်တယ်လို့ပြောတာနိုင်ကုန်နိုင်တာ ပြောချင်တာကစိတ်ကူးကြီးနေတာမဟုတ်ဘူး டா ဒါကဖြစ်တန်ကြီးကို decision လေးလေးတွက်ပြတာပြောချင်တာကဒါကြောင့်လူသားတွေအချင်းချင်းဖန်တီးနေတာတဲ့အဲ့လူသားတွေအချင်းချင်းကနေပြီးတော့ကျွန်တော်တို့ကသူ့တို့ထုတ်ပြန်ထားတဲ့စနစ်တွေခုကျွန်တော်တို့သိရမှာကဒီစနစ်ကြီးကိုအ धिक ဖောက်တိုင်ပေးနေတာဘယ်သူလဲအဲ့ဒါကိုကျွန်တော်တို့ကစဉ်းစားရင်တို့အမိတ်ပေးသည်းများလိုက်လုံးနေတော့လူတွေပဲအဲ့လူတွေရှိနေလူတွေ ตัวอะนี่พี่รอเปลี่ยนบอลมาถ่ายพี่รอไปเหแมเปีเปาะข้องซองเตี่ยวเวเปีเปีนีพี่รอมาถ่ายพี่รออเม็ดไปพี่อ่ามาไล่ลงไปแม่หลูไม่ชี้ตูบูลูมามาไหนมูหลีอกุขึ้นนี่ดาฆตรัวอะดาอัจฉะกู1.90โหลก้องก้องตีถาพี่ดาตรัวอานาไต่ไนอานาไต่ไนมาตรัวอเม็ดติฉะไปไล่ดาเนออกฉีฆาหนีพี่รออเม็ดอยากตัวละกองตรัวอภเฝซี้วนอยากตัวละกองตูดูเหมือนเญลูหลูเญเนยตรัวโกโจซี้บวาด้วยพ้าจินเนหลูตัวละกอง ဓာမျိုးလူတွေကအဆင်သေးလိုက်လုပ်ပေးနေတဲ့လူတွေရှိနေတယ်ပြောချင်တာကအဆင်သေးနေနေတဲ့လူတွေရှိနေတယ်စနစ်ကြီးရှိနေတယ်သူတို့ကနိုင်ငံတော်အာဏာကိုယူလိုက်တာစနစ်တစ်ခုလုံးယူသွားတာအခုကျွန်တော်ပြသလို့စိုက်ပါနဲ့ပတ်သက်တဲ့လုံခြုံရေးအတဲ့ပါသူတို့အကုန်ညှ압သွားတာသူတို့အကုန်စောက်ချနေတာကိုကလက်မဲ့ဖြစ်သွားတာကိုကပြန်လဲတီဆောက်ယူသွားတာအဲ့ဒီအချိန်ကာလမှာကျွန်တော်တို့စဉ်းစားဖို့လိုအပ်တာတွေပြောပြပါလားသို့တော့ကျွန်တော်တို့ဘက်ကအဲ့လောက်တော့မညံ့ဘူးညံ့စရာလည်းအကြောင်းမရှိဘူး drone ตาလို့ကိုဒီလို့လုပ်နေတာအဲ့တော့သို့တော်တတိဆိုတာဘိုတယ်မရှိပါဘူးလိုတယ်ဆိုတာမရှိတာပါအမြဲတမ်းသတိဝိရိယနိုင်တော့နေဖို့လိုရတယ်အခုလိုဒါရိုက်လိုက်တွေမှာကျွန်တော်တို့အချိန်အမြောက်အမြားပေးစရာမလိုဘူးပြောချင်တာကမီဒီယာတွေကိုအလိုအယံမလိုက်သင့်ဘူးမီဒီယာတွေကအလိုလိုက်ရင်ဟာမနေ့ကဆိုကျွန်တော်သတိထားမိတယ်ဒါကျွန်တော်ပုတ်ပိလေးလေးပဲဝေပါမယ် နကုံးမေးမေးပါပြောတာဟုတ်အာ၃ခုမေးတယ်၄ခုမေးအဲ့ဒါ၄ခုမှမမဝသေးဘူးလားကျွန်တော်တို့ဓာလိလူတိုင်းသိကြမှာပဲတာယာသောလူပအောင်ကိုသွားမယ်ဆိုရင်အဲ့ဒီမီဒီယာတွေကလေသူ့ရဲ့လုံခြုံရေးရောအခုပြောနေတဲ့လူကြီးမင်းများရဲ့လုံခြုံရေးပါသူတို့ထိတ်မစင်စားဘူးသူတို့သိချင်တာပဲသူတို့ကဒါဒီနေပြတော်မှာလုံနေတဲ့သတင်းစာရှင်တွေပဲမဟုတ်ဘူးမီဒီယာတွေလည်းကိုကြီးမစပါဘူးကျွန်တော်မနေရသတိကြသတိဓာမိတာနမခုံးပြောတာဟုတ်၄ခုပေးခြင်း၄ခုပြောတာမှမဝသေးဘူးဘီပီဆိုရင်နောက်တစ်ချိန်နောက်တစ်ကြော့ပါထက်လာကြောသေးတယ် တခြားလူကမေးမယ်ဆိုတာအတ္တတွေအများ냐နေတယ်သူတို့ကသူတို့မီဒီယာကနေပြဒိလွှင့်နေတာ냐နေတယ်ပြည်သူသိနေတာဒါပေမဲ့ကျွန်တော်ပြောတာသူ့ဖက်နဲ့သူတို့ရဲ့လုံခြုံရေးလည်းတာဝန်ယူတယ်ဒါပေမဲ့ BBC ကတော့သူတာဝန်သူမကြောက်ဘူးလေသွား तू ကအစိုးရနဲ့ပြည်လိနေတဲ့လူလေ तू ကိုတိုင်ဒီနေပြည်တော်မှာလုံနေတဲ့ခါကြတော့ तू ကတခြားမီဒီယာတွေမှာခေတ္တတို့မစ်စင်မတို့သူတို့ရဲ့လုံခြုံရေးတွေလည်းအရန်ရေးကြည်တယ်ပြောနေတာကစိတ်ကမ်းရှိဖို့လိုပါတယ် Papillon เลซอนครเม้เลซอนครเม้ต๊อบีต๊อบหลบีอะเมียจีเล้ตี้เสียอ่ะมะรู้ด่า ડી ด่า ડી เบ็ดแท่ณีเลแท่ดิณีญามากูပြောจินน่ะ ને กูโหลจินในสรรณဍณีเนี่ยแทกกาแทกกาပြောပြီးတော့ ICC ကဘယ်လိုစုံပြတ်မလဲဆိုတာเม้เสียဘုံမလို့တဲ့เมโก้ခင်ဗျကျွန်တော်အဲ့တော့မပြောဘူးလုပ်နေတဲ့ဦးစကားထွက်သွားပြီတရားသူကြီးเนี่ยစုံပြတ်ချက်ကိုဘယ်သူကပြောလို့ရမှာလဲတရားသူကြီးตัวသူစုံပြတ်มาကိစ္စဒီเมโก้นี่เม้เสียမလို့တဲ့กูเมโก้ကိုမေးသွားတာခင်ဗျ เถิดนะครับจรุงรวยตําโบชื่อในเฉิงนี้กูอลากลาผงนะไอ้นี่เมร้หลูเยอติญญานกูจรุงตลอดอ่อออล่ะครับเนี่ย BBC บาร์มิสมาลงนี่ได้หลูเตียเราจรุงอ่ะนามแม้ไม่เผยจริงดําเมนจรุงมณีเนี่ยจรุงตริธามีเลยเตียยงตะคู่เยส่งแผ่เฉกกูเตียตูจีส่งแผ่เฉกกูบลูก็โจติมีขัดมันโลยามาล่ะ သိရင်လေပြော권လည်းမရှိဘူးဒါတရားရုံးအစိုးရချက်ကိုဒါလမ်းကျလူတိုင်းသိတဲ့ကိစ္စအဲ့ဒါကိုမရရအောင်ထပ်ပြီးတော့ထပ်လာမေးတယ်အချိန်လာပြုံးနေသူလည်းတစ်ခါမေးဖို့အချိန်ပေးထားပြီးသားပြောကျင်တာကအချိန်မရှိဘူးတရားသောလူပံကိုလည်းသွားကျင်တယ်ပြောသေးတယ်သူတို့ကိုယ်တိုင်ကအချိန်မရှိအက္ခ်မရှိတယ်ဖြစ်နေလားပြောလိုက်ရင်တော့မျှတာတဲ့မီဒီယာလို့လည်းပြောကျင်တယ်ပြည်သူကိုချပြကျင်တယ်လို့ပြောကျင်တယ်ဒီနိုင်ငံမှာဒါကြောင့်သတိထားကြည့်ဟွရရောအစအလူမလိုက်ဘူးတခုံဆိုတခုံပဲသမရထွက်ပြေးတာ ตัวมันเฉยนี่มีเดียโหถ่ายพี่สก้าเปือนเนี่ยแมะเฉยไม่ออกบุครับเนี่ยตู้มาติชาล้นเสียฤาฤทธิ์ดิอกูเจอเรารู้มาส่วนเราโลงโยอณีทาฤาฤทธิ์ดิอะห่ากูอไลกันซุไม่ตีจาบุครับเนี่ยไอ้ลูกเปลวเราเลยสอกาจะแม่ถ้าแม้เปลวจินนากะนครเปลวปีนครเปลวโปแล้วไม่มีเนี่ยกูยัดแด่แดยัดแด่บ่าวตัวรุ่นใต้ตีจินนาบ่เรารู้เลยตีจินนาเว่ถ้าแม้เฉยนี่เฉยคาอยัดๆกูเปลวจินนาอูมะนี่กะส่วนเราจี้ว่าได้เดิมมา လူတိုင်းလူတိုင်းနှက်ခုံးလို့ပြောတာတော့လေးခုံးငါးခုံးနေကိုဖြစ်နေလားထတ်ကြော့ခြင်းနေကြတယ်အဲ့ဓာဒီအားလုံးနောက်တစ်ခုအဲ့လိုမေးခြင်းနေလူတွေကျွန်တော်တို့ကြာတော့ပွပိလင်းလင်းလာမေးခြင်းနေဆိုရင်လျှင်မြတ်တတ်တာသူတို့အမြဲပြောနေနဖက်ဆိုရင်နေပြတော်မာလဲသူတို့အဲ့လိုပွပိလင်းလင်းသာမေးလीပြောခြင်းနာက NLG အစိုးရကိုပြည်သူတွေအားလုံးကထောက်ခံနေတယ် NLG အစိုးရတရားဝင်ဖြစ်တယ်လူခြင်းမင်းအဲ့လားဘလို့သဘောထားပါတလေဒါမျိုးတွေမေးပါမေးပြတော်မာပြောခြင်းနာက ပြန်မြတာတာဆိုရင်လေနေပြိုတော့မှာတတ်တယ်မေးလေအခုပြယာယုံက ICC ကိုသူမေးတယ်လို့ပဲလူချင်းမင်းတို့ကအလူချင်းမင်းတို့ကိုစစ်ကောက်စီကို NGO အစိုးရကမတရားအတင်းညှာထားတယ်လူချင်းမင်းတို့ကပြည်သူတွေကိုနှိမ့်ဆက်နေတဲ့မတရားလုပ်နေတာအဲ့ဒါလူချင်းမင်းဘာပြောကျင်တယ်လဲဘာလို့အဲ့လိုမမေးတာလဲအဲ့ဒါကြတော့အနိုင်ကျင်တာအနိုင်ကျင်တာ ကြုံနေကြဟိုဘက်မှာကြတော့ဖားရပြီးတော့တို့ကလိုက်မီတယ်ဒီဘက်မှာကြတဲ့အခါကျတော့မရရတရင်းနဲ့လိုက်နှိုက်တယ်နှိုက်တဲ့နေရာမှာမှသူ့ရဲ့လုံချုံကြီးကိုကျော်တဲ့လူရဲ့လုံချုံကြီးကိုအကုန်လုံးလုံချုံကြီးတွေအချင်းချင်းမင်းကနှစ်နိုင်ကြောကြတာအလုံးအမဒန်ရှည်လျားတဲ့တင်းစားရှင်လုံးဝမဖြစ်တဲ့ဘူးအဲ့လိုအလုံးမလိုက်တဲ့ဘူးအလုံးအလုံးတိုက်လိုက်တယ်နောက်ဆိုရင်တို့ကမိကုန်းနေပေးထားတယ်အဲ့ဒီပေးထားတယ်တို့ကမိတဲ့မိကုန်းကိုနံမည်နေပဲတခါလေးဖြည့်ပေးလိုက်တယ် မလုပ်သေးဘူးဘာမလုပ်တော့ကျွန်တော်တို့မှလည်းတခြားလှုပ်စရာတွေအများကြီးရှိသေးတယ်ဆိုက်ဘာလုံခြုံရေးကြီးဒီအလွန်အမတန်ရေးကြီးတာကျွန်တော်ပြောချင်တာကပေါ့လို့မရဘူးအမေရိကန်နိုင်ငံတော်အတိုက်အခံနေရတာပေါ့လို့မရဘူးကိုဘလောက်ပဲ VPN ခံထားတယ်ပြောပြောကိုဘလောက်ပဲဘလောက်ပဲတော်တော်ကျွန်တော်တို့ရဲ့နေရာတွေကိုကျွန်တော်တို့အသက်တွေနဲ့ယင်းပြီးလူတွေကအသက်တွေသွေးတွေချွေးတွေပေးဆက်ပြီးအဲဆိုရင်လေဒီကျွန်တော်တို့ NGO ကြီးကထောက်ခံရေးတွေကအသက်တွေနဲ့ကာကွယ်ထားပြီးတော့ဒီဒီဒင်းစားရှင်လိုပဲတစ်ခုနေကျွန်တော်တို့နေရာကို review ပေါ့နော်ထုတ်ပြန်လို့တိတ်သွားအောင်လုပ်လို့မရဘူးတော်လိုင်းရဲ့အသက်တွေတာတွေတော်လိုင်းရဲ့ဝိညာဉ်တွေတော်လိုင်းရဲ့ခေါင်းဆောင်တွေဒီမီဒီယာတွေကိုအလိုလိုက်ပြီးတော့ဒီမီဒီယာတွေကမေးကြင်တာမေးနေတာကိုအလိုလိုက်ပြောစရာမလို့ကိုပြောတင်တာပြောပြီးရပါပြီတယောက်တစ်ခုံတော့ပြီးနမောညောင်းနေလေပြန်လာကြိုစင်နာကအလိုက်ကံစိုးမသိတာဘူး အ aya တော့လူပံကိုလည်းတွားကျင်ကြတယ်ပြောသေးတယ်အခုတ í တို့ဘာကိုဘလို့ပြောနေကြမှန်းလဲကျွန်တော်တော့ဘောမပေါဘူးဒါပေမဲ့ကျွန်တော်တို့ဘက်ကခေါင်းဆောင်တွေကအလွန်ကိုပြစားပြေပြေတယ်စိတ်ရှိတယ်ဒါပေမဲ့ကျွန်တော်တို့တတိထားဖို့လိုအပ်တယ်촐ိုဂျင်နာက촐ိုဂျင်နာကကဘာပါမဒီလက်ရှိတာယာတော့လူပံမာရှိတဲ့တင်းစားရှင်လေးပဲရစီအခုကျွန်တော်တို့နိုင်ငံမှာငွေကြီးကြောက်လို့တင်းစားရှင်တွေလိုတာငါကုန်းနဲ့ပို့ပေးမမီဘူးငါရောက်တဲ့ပို့ပေးမမီဘူးဖျက်ခြင်းဖျက်ဆာပြေတာ အ alem now တမရာအင်ဂျီရောမှာနိုင်ငံသတင်းစာရှင်းလင်းပွဲလုပ်နေတာတကွန်းနုကုန်းနဲ့ပုံပေးမနေဘူးဖျက်ချပြစ်တာအချိန်မရှိဘူးဒါကလည်းမီဒီယာအစိတ်ဆူလို့မရဘူးအတင်းကြလိုက်နေရတာဒါတောင်သူတို့ဒီလုံခြုံရေးအပြည့်နဲ့နော်အမေရိကန်တမရာသူ secret police အပြည့်နဲ့သူအဆောက်အအုံနေတာတော့တောင်းမရဘူးကျွန်တော်တို့အနေထားရဒါအလိုလိုက်တာပြည်သူလေသိစေချင်တာဒါပေမဲ့မေးတဲ့လူတွေကလည်းကိုချင်းစာပြီးမေးဖို့လိုအပ်တယ် မီဒီယာရီအလေကိုချင်းစာဖို့လိုရတယ်သူတို့လုံကြုံကြီးလဲရေးကြည့်တယ်နော်မနေ့ကဆိုဒါခစ်တဲ့တို့မစ္စမာတို့ DBB တို့လည်းပါတယ်သူတို့လုံကြုံကြီးလဲကြီးကြည့်တယ်အေးသူတို့လုံကြုံကြီးကဘယ်နည်းနဲ့ဖြစ်တဲ့လူကရော BBC ကလူကရောသွားစင်မွားပြောတာပေါ့မဟုတ်တော့ तू ကစစ်တတယ်နဲ့လည်းကြီးလဲနေတာလေညီပြလုံးမှာသွားတမေးလို့ရနေတာလေစစ်တတဲ့အကြိုက်တွေသွားမေးပေးနေတာလေဒီနေ့မှနဲ့ပဲသူတို့မှကြီးညာရောတယ် ASEAN ကိစ္စနဲ့ပတ်သက်ပြီးဥဇော်မင်းထွန်းရဲ့ အမီမော့အမဗုဒ္ဓဇုံမေးထုံးကဗာပြောသွားလဲဆိုတော့မတရားသိင်ချင်ရထားတဲ့စီရကျွန်တော်ဥစ္စာကမပြောကြည့်ဘူးဒါပေမဲ့ဥပြောပြသွားပြန်ပြီ CRPH เนี่ยမတရားသိင်တဲ့ NUG ကိုအနေထားကိုငါတို့ကရှင်းပြလိုက်တယ်ဟာရက်ဆက်လိုက်တာကျွန်တော်တို့ပြည်သူတွေကအဲ့လိုမတရားလုပ်နေတဲ့သတင်းရှင်လိုပဲကူ BB အာမတီဗီမြောက်ဗုဒ္ဒီတွေမှာမကြည့်အောင်စီတရံလုပ်နေတဲ့အချိန်မှာ လာက yeah, yeah. ူပြည်သူတွေသိအောင် BBC ရတဲ့ဆင့်ဒုဂျုံစုံမိတ်ထုတ်မေးပြီးကျွန်တော်တို့ပြည်သူတွေနားထောင်နေတဲ့ BBC မှာလာပြီးအဲ့ဒါဝေတော်နေတာကျွန်တော်အဲ့ဒါအံ့ဩနေတာနှစ်ဖက်တင်ပြပေးရမှာလက်ခံတယ်ဒါပေမဲ့ပြည်သူတွေကသူတို့ရဲ့အလိမ်တို့နားရမှာမနာရမှာမချားရမှာမချားကျင်စီဒီယံလောက်တာနဲ့မြဝတီလည်းမကြည့်အမ်အေတီဗီဖုန်းလည်းမကြည့်တာကိုအဲ့ဒီလူကိုကတက္ကုဒကမေးပြီးတော့ကျွန်တော်တို့တွေကိုမတရားသေးညားပါရဲဆိုပြီးဝါဒဖြန့်နေတဲ့ဇကားများကို तू ကနှစ်ဖက်အမြင်ကိုတင်ပြပေးပါရဲဆိုပြီးလာတင်ပြပေးနေတယ်ဒုက္ခပါပဲ ကျွန်တော်ပြောစင်တာဒါပဲကျွန်တော်လက်တစ်ခါတလေအံ့ဩတယ်မီဒီယာရဲ့သဘောတရားတွေကိုနားမလည်နိုင်ဘူးကျွန်တော်လေက်ဖအမြင်နဲ့က်ဖအမြင်ဆိုပြီးတော့ကျွန်တော်တို့ဒီကိုမတရားပြောတဲ့ဟာကဘုရားအဲ့ဒီမတရားပြောမယ့်လူတိတဲ့လူကို追ပြီး追မေးပြီးတော့ကျွန်တော်တို့ကိုတင်ပြပေးတယ်ဆိုတဲ့ကဒါစဉ်းစားစရာကြီးဖြစ်ကုန်ပြီကျွန်တော်တို့ကကြားဖို့မကြားချင်းမဟုတ်တော့ဒီလူစကားသီးအမြင်နဲ့အလိမ်နဲ့လာပါလိမ့်အမြင်နဲ့ကျွန်တော်တို့ကမကောင်းမဲပြောပါမလားအဲ့ဒါဦးမြတ်တကူတကအဲ့လူကို追မေးရသေးတယ်ဂျိုဂျီနာကဒါမျိုးလေးဗျ အဲ့တော့စဉ်းစားစရာတွေအများကြီးအဓိကကျွန်တော်ဒီနေ့ပြောချင်တဲ့အဓိကအချက်ကြီးစိုက်ဘာလုံခြုံရေးအလွန်အမင်းအရေးကြီးတယ်။နောက်ကျွန်တော်အငြင်းပြပြောနေသလိုပဲကျွန်တော်တို့ကွန်ပျူတာဆော့ဖ်ဝဲတွေမှာ license နဲ့ဝယ်ထားသလား license နဲ့မဝယ်ထားတဲ့ဥပမာကျွန်တော်တို့ဒီ OS တွေပေါ့နော် Windows တွေอ่ะအဲ့ဒါပတ်စံနဲ့မဝယ်ထားဘူးဆိုရင်ဒါဒီတို့တွေ upgrade လုပ်လို့မရဘူး upgrade လုပ်လို့မရလုံခြုံရေးကအရန် cyber attack ကြီးရှိတယ်။အဲ့တော့ကျွန်တော်တို့သဆိုင်ရာလူကြီးမင်းများက သူတို့ရဲ့ data တွေအားလုံးသူတို့သူတို့ရဲ့ laptop တွေမှာထည့်ထားရင်အဲ့ဒီမှာ attack ပြီးသွားရင်အကုန်လုံးပုံသွားမှာ data တွေ။ဘာဖြစ်လို့ကျွန်တော်တို့ license license နဲ့မဝယ်ထားရင်ဒီ Windows license မရှိရင် upgrade ဒီလုံချိုးကြီးနဲ့ပတ်သက်တဲ့ဟာတွေသူတို့ update လုပ်လို့မရဘူး upgrade ခေါ်တာပေါ့။အစ်စ်ပြန်လေဟိုလုတ်ပြီးလို့မရဘူး။ဒါမျိုးတွေအများကြီးစဉ်းစားစရာရှိတယ်။ကျွန်တော်တို့ဘက်ကအဲ့ဒါတွေလည်းအများကြီးစဉ်းစားစရာစိုင်ပါလုံချိုးကြီးအလွန်အန္တရာယ်ကြီးတယ်။အဲ့ဒီသတင်းအချက်အလက်တွေပေါက်ကြားမှာ။ဒီကနေပေါက်ကြားတာ။ I got it win မှာကျွန်တော်တို့ location နေရာတွေကိုသိမှာကျွန်တော်တို့ဘယ်နေရာသုံးနေတယ်ဆိုတာတွေကိုသိမှာအဲ့ဒီအနေでတစိမကျွန်တော်ပြောသလိုကျွန်တော်တို့မှာ Windows Defender တွေမရှိဘူးကျွန်တော်တို့မှာ virus software တွေမရှိဘူး malware software တွေအဲ့ဒါတွေကပတ်စံနဲ့တွေထားတာအလဲကားတစ်ခုမှမရဘူးပြီးတော့ကျွန်တော်တို့သုံးနေတဲ့ Windows software တွေ Windows 10, Windows 7, Windows 8, Windows 11လို့ Windows 95ဆိုတာတော့မရှိတော့ပါဘူးအဲ့ဒါတွေအားလုံးဒီ license နဲ့ဝယ်ထားတာဒါမှမတို့ဒီလုံခြုံရေးနဲ့ပတ်သက်တယ်ဒါကတို့အမြဲတမ်းအမြဲတမ်းတို့ကျွန်တော်တို့ကိုပြန်ပြီးတော့အစ်အစ်လုတ်ပီးနေတယ် လိုက်စင်မရှိရင်အလုပ်လို့မရဘူးအဲ့ဒါမျိုးတွေကြတော့တို့အရေးကြီးတဲ့ကွန်ပျူတာတွေမှာဒါတွေကအယံဒတိထားရတာတို့ရဲ့ data အချက်လက်တွေအကုန်လုံးပေါက်ကြားကုန်မှာအဲ့အော်ဟိုကလူကပျော်ပျော်ကြီးထိုင်ကြည့်နေမှာတို့ရရတာလည်းမပြောဘူးနော်ပြောไว้ရင်တို့တော့တနည်းခြားမရမှာဆိုလို့လေတို့တို့ပြင်လိုက်မှာဆိုလို့တရှုထဲရရဲလူပါလေ तू တရင်ချက်လက်ကိုဘယ်တော့မှမထုတ်ပြန်ဘူးဘာဖြစ်လို့လဲ तू तू ထုတ်ပြန်ပတ်မှတ်ကထုတ်ပြန်လိုက်တာနဲ့ဟိုတဲမှာတရှုရှိအဲ့တရှုရှာပြီးတော့တရင်ချက်လက်ပေါက်ကြားသွားမှာမင်း तू ရနေတဲ့တရင်တရင် ဒီယေမီโกဘရမသူမဖြတ်စီဘူးတို့ရဲ့အားကိုရနေရတို့ထိုင်ကြည့်နေမှာတောက်ချောအကုန်သိနေမှာပြောချင်တာကအများကြီးပြောစရာတွေရှိတယ်ပြည်တွင်းမှာ face to face ကျွန်တော်တို့ရင်ဆိုင်တာတဲ့ဒါမျိုးကိစ္စတွေလည်းအများကြီးစဉ်းစားစရာတွေရှိတယ် cyber လုံခြုံရေးအလွန်အမတန်အရေးကြီးပါတယ်ကျွန်တော်တို့ဒီမှာလည်းဒါမျိုးတွေအားနဲ့ပတ်သက်ပြီး cyber လုံခြုံရေးနဲ့ပတ်သက်ပြီးငွေကြေးထဏာတခုဖွဲပြီးတော့တကြွန်းလာလေတဲ့ပညာရှင်တွေနဲ့ပြည်ထားတဲ့နေ ပါတော့ကျွန်တော်တို့အခု NUG အစိုးရစီပို့ပြီးတော့ online ကိုအကူနေရတာအရာရာကို online ကနေလုံးလုံးနေရတာအရာရာကို online ကနေကျွန်တော်တရင်ထုတ်ပြန်နေရတာအရာရာကို online ကနေဆုံးဖြတ်ပွဲတွေလုပ်နေရအရာရာကို online အနေနဲ့ငဲရတဲ့ကောက်ဆက်သွင်းနေရတာဦးကျွန်တော်တို့သုံးနေနိုင်ငံနိုင်ငံတကာကွန်ရက်တီးကဘယ်လောက်ကြီးစိတ်ချရလဲဘယ်လောက်ထိဒါမျိုးတွေအများကြီးပြောစရာတွေရှိတယ်အေးရနေများတရင်နေတိုင်ပောက်ချာနေပြီလားတို့ကတော့မရရအောင်လုံးပါအဲ့တော့ဒီနေ့ကျွန်တော်တို့အဓိကပေးခြင်း ਨੇ တကားဒီ တတိဆိ so country, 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 ုတာလိုတာမရှိပါဘူး။အပူရာမရှိပါဘူး။လိုတာပဲရှိတာပါ။အများအားဖြင့်လုံကျော်ကြီးအသည့်လုံကျော်ကြီးတတိတွင်ねကျွန်တော်တို့ဆိုင်းပါလုံကျော်ကြီးကိုအထူးကူစိုက်ကြပါ။ကျွန်တော်တို့အလကားရတဲ့ဒီ Zoom software တွေအသုံးပြုနေနေရမှာအထူးသတိထားကြပါ။ဒီ software တွေအလွန်အမတန်စိတ်ချရပါဘူးလို့လည်းကျွန်တော်လည်းကြားပူပါတယ်။ကျွန်တော်လည်းမသိပါဘူးကျွန်တော်လည်းမတော့ဘူးပါဘူး Zoom ကို။အဲ့တော့ပြောချင်တာကတော့ လုံခြုံရေးအသည့်လုံခြုံရေး 3D နဲ့ရှိကြပါဘာမဟုတ်လဲကျွန်တော်တို့ဘာမဟုတ်တဲ့လူကျွန်တော်ဆိုရင်ဘာမှမဟုတ်ဘူးဘာမှဗမာမလည်းမပါပါဘူးလူတွေလည်းတစ်ချိန်လုံးနင်းကျုံစုံနေဒီ Facebook တွေမှာတက်ကက်ခံနေရတာပဲအဲ့တော့ကျွန်တော်တို့အဓိကမေးကျွန်တော်တို့ရဲ့ခေါင်းဆောင်တွေကျွန်တော်တို့ရဲ့ NGO အစိုးရတွေကျွန်တော်တို့ရဲ့လုပ်ငန်းရှင်တွေအားလုံးဒီအလွန်အမတန်အရေးကြီးတဲ့ကိစ္စတစ်ခုပါ Cyber လုံခြုံရေးဒီအလွန်အမတန်အရေးကြီးပါတယ် ကျွန်တော်တို့အစိုးရအတွက်လည်းအိစိုင်းပါလုံခြုံရေးဘဏ္ဍာတရခုဖွဲတင်နေတဲ့မဟုတ်လဲစောက်ကြည့်နေတဲ့အဥစားတွေလဲဂျင်ညာတင်နေတယ်ဒုံမုတ်လဲစောက်ကြည့်နေမဂျင်ညာဂျင်လည်းစောက်ကြည့်နေသေးတယ်ဆိုတဲ့ဟာကိုပြောကြလို့ရင်ကျွန်တော်တို့မင်းလာပါမင်းလာပါ